စစ်တပ်မျိုးပြည်သူစေယုံကြီးမှာဆေးကုသမှုခံယူနေတဲ့ကိုဗစ်ပိုးတွေ့လူနာ300ယောက်ထဲက64ယောက်ကိုစက်တင်ဘာလ8ရက်နေ့နေ့လယ်2နာရီလောက်မှာစစ်တွေစေယုံကနေတတိယအကြိမ်ဆင်ခွင်ပြုလိုက်ပါတယ်။သူတို့တွေဟာနှစ်ကြိမ်တိုင်တိုင်ဆေးစစ်ခဲ့ရမှာရောဂါပိုးထက်မတွေ့တော့တဲ့အတွက်အခုလိုဆင်ခွင်ပြုလိုက်တာဖြစ်ပါတယ်။ဒါပေါ့နော်ဒီရခိုင်ပြည်နယ်စစ်တွေမျိုးမှာလူနာအများဆုံးအခုလိုမျိုးကျွန်တော်ပြစ်ဆင်လိုက်ခြင်းကလူတွေအမတန်မှပဲဟိုဘယ်လိုမှစိတ်ချမ်းသာစိတ်ချမ်းသာတယ်သူတို့ရဲ့ဟောပေါ့အခြားလူတွေကူးစက်မှုတွေမရှိတော့ဘူးနော် support ဆိုတော့ဒါပေမဲ့သူတို့ကတော့တပတ်နေရအောင်တပတ်ကူနေရဖို့တာမန်လိုနေလို့တော့မရဘူးဒါဆိုမစတာဒါမဲ့လက်မရခနာစီရမဲ့ဒီတပ်မတော်တဲ့ decision တွေနေရမဲ့ဟောကွန်ဒီတပတ်ဆိုဟောကွန်ဒီမဲ့နေရငါသူတို့လည်းခရက်ပြောလို့ပေါ့အခြားလူမကူးစက်နိုင်ဘူးဆိုပေမဲ့ဒါလည်းမနေဘူးလားဘာဖြစ်လဲဆိုတော့ဒီအပြည့်ပြူလူလူပဲဟုတ်တယ်ဟောကွန်ဒီတပတ်ဆိုတပတ်နေညောင်းนี่ทําหมดด้วยอะไรเนี่ยเสี่ยโร่อ่ะนี่ซื้อซื้อเนี่ยประมาณถ้าตมารอกูไหนเนาะเสี่ยกูไหนเนาะเดี๋ยวเปียวพี่รอตรุเนี่ยมาจ้ะดาดิกูอ่ะนี่ประมาณซิกันสั่นได้เนี่ยกูดูดิกูเฉยมาตรุว่าดิกูเป็นประเด็นดิซิมิซิกันไล่หน่าบ่อันหาตกกูอะทุชิมาผิดอะคูซี้ยงกาซื้อเงินยาชิตูฤเดมาอะမျိုးทมี36ยောက်เนี่ยอะမျိုးตา25ยောက်ตูผิดปียะหันตันการอฤเลปาวินมาเดသူတို့တွေဟာယောဂကောင်းမွန်လာတဲ့အတွက်ဆေးရုံကနေတတိယအကြိမ်ဆင်းခွင့်ရခဲ့တဲ့လူနာတွေလည်းဖြစ်ပါတယ်။သူတို့တွေထဲမှာစစ်တွေမှာဩဂုတ်လ16ရက်နေ့ကကိုဗစ်ပိုးစတွေ့ခဲ့တဲ့ CB1 ဝန်ထမ်းအမျိုးသမီးလည်းပါဝင်တယ်လို့စစ်တွေဆေးရုံအုပ်ကြီးဒေါက်တာဇော်လွင်ကပြောပါတယ်။အေးပထမဆုံးအဲ့တွေ့အဲ့ရက်တွေမှာတော်တော်များပါဝင်တယ်ဗျ။အဲ့ဒီနေ့ကျွန်တော်တို့ ISO 1ဆိုတာကဒါစအုံထားတဲ့လူနာတွေပေါ့နော်။ ISO 1ဆိုတာအဲ့ဒီအဝက်ကလူ40လောက်ပါဝင်တယ်။40ဆိုတာအဲ့ဒီမှာတချို့ကျွန်တော်တို့ကျန်တဲ့လူကဒါရောဂါဆက်ကုပေးရမယ်လူမျိုးတို့ဒါမျိုးတွေကျန်တယ်ကျွန်တော်ဆိုတော့အဲအဲ့ဒီပထမဆုံးတော့375ကစပြီးတော့နောက်ပိုင်းဆက်တွဲရောဂါတော်တော်များများအကုန်ပါဝင်နေကြရောဂါလက္ခဏာမရှိတဲ့လူတွေကြတော့ဆေးဟုတ်တဲ့ရက်ကဟိုဘတရက်နှစ်ရက်လို့ခွာရတယ်အဲအဲ့တော့ကျွန်တော်တို့ကပါဆိုတော့ဒီကုသမှုဘိုင်းမှာစပိုင်းမှာကျွန်တော်ခက်ခဲရှိဘာခက်ရှိလဲဆိုတော့နေရာတွေခက်ခဲရှိကျွန်တော်ကပထမဆုံးအဲပြင်းထန်တာ50စာပြီးအရင်ဆုံးပြင်းတာပြီးတော့လူများတိတိညားရဲဆိုတော့ကျွန်တော်ကဘတရက်စာပြင်းရအတရားနဲ့တမလို့တဲ့ခါကျတော့ကျွန်တော်တို့ပါလေနောက်တစ်ရာသာတက်ပြင်ရအဲ့လိုပြင်တဲ့ခါမှာကျွန်တော်တို့ကဒီနတ်ကိုပြလို့ခေါ်တာပေါ့နတ်ကိုပြလူတွေကိုကျွန်တော်တို့ကဟိုပါပေါ့ဥပမာဆိုရင်ကျွန်တော်တို့ကဒီခလေးဆောင်နဲ့ဖြားနာဆောင်နဲ့ပေါင်းပြီးတော့မှဒီခလေးဥဒဆောင်ကုလုံးကြီးကိုတရားလို့ထားလို့ရတဲ့အဆောင်လုပ်တယ်လောက်လိုက်အတွက်ဘာဖြစ်သွားလဲဆိုတော့ဒေါက်တာအဆင်ပြေသွားတယ်ဆေးရုံကဆင်ခွင့်ရသူတွေကိုစစ်တွေဆေးရုံအုပ်ကြီးအပါအဝင်ဆရာဝန်တွေနဲ့ဆေးရုံဝန်ထမ်းတွေကဂုဏ်ပြုပွဲအခမ်းအနားတွေပြုလုပ်ပေးခဲ့ကြပါတယ်ရခိုင်ပြည်နယ်မှာဩဂုတ်လ16ရက်နေ့ကနေစက်တင်ဘာလ9ရက်နေ့မနက်8နာရီအထိကိုဗစ်အတည်ပြုလူနာအယောက်950ရှိသွားခဲ့ပါပြီ။အဲ့ဒီတည်းကစစ်တွေမြို့မှာပိုးတွေ့လူနာ300ယောက်အထိအများဆုံးတွေ့ရှိထားတာဖြစ်ပါတယ်။ရောဂါကောင်းမွန်လာလို့စစ်တွေပြည်သူစေယုံကြီးကဆင်ခွင့်ရရှိသူတွေဟာအခုဆိုရင်89ယောက်ရှိသွားခဲ့ပါပြီ။စက်တင်ဘာလ9ရက်နေ့မှာပထမဆုံးအကြိမ်10ယောက်နဲ့စက်တင်ဘာလ6ရက်နေ့မှာဒုတိယအကြိမ်3ယောက်တို့ဆင်းသွားခဲ့ကြတာပါ။ဆေးရုံမှာကြံနေသေးတဲ့ကိုဗစ်ပိုးတွေ့လူနာတွေကိုလည်းအလေးထားကူးစက်ပေးနေပြီးတော့စိုးရိမ်စရာအဆင်မရှိဘူးလို့လည်းသိရပါဗျ။စက်တင်ဘာလ10ရက်နေ့ကနေစက်တင်ဘာလ14ရက်နေ့အတွင်းကိုဗစ်ရောဂါကင်းစင်လူနာ160လောက်ကိုဆင်းခွင့်ပေးသွားမယ်လို့လည်းသိရပါဗျ။